ိသက်များလုံးပဲမင်္ဂလာပါရှင်အခုတက်ဆက်ပေးမှာတော့ဇွန်လ22ရက်နေ့မှာကြားထုတ်တဲ့နိုင်ငံတကာယောဂနေ့သတင်းပဲဖြစ်ပါတယ်ယနေ့2016ခုနှစ်ဇွန်လ22ရက်နေ့ကနိုင်ငံတကာယောဂနေ့ဖြစ်ပါတယ်ယောဂဟာရှင်းအောင်အိန္ဒိယနဲ့ဆင်းသက်လာတဲ့ခန္ဓာကိုယ်နဲ့စိတ်ကျန်းမာရေးတို့အတွက်စိတ်နဲ့ခန္ဓာပေါင်းစပ်လေ့ကျင့်မှုမျိုးဖြစ်ပါတယ်အဲ့ဒီနေ့ကိုသတ်မှတ်ပေးဖို့အိန္ဒိယဝန်ကြီးချုပ်နရင်ဒာမိုဒီယာကုလသမဂ္ဂအထွေထွေညီလာခံက2014ခုနှစ်ဒီဇင်ဘာ17ရက်နေ့မှာအဲ့ဒီနေ့ကိုတခဲနဲ့လက်ခံဒီပြုခဲ့ရနေအဲ့ဒီနေ့ကို2015ခုနှစ်မှာစတင်သတ်မှတ်ကျင်းပခဲ့တာပါယခုနှစ်နိုင်ငံကယောဂနေ့2016ခုနှစ်ပွဲကိုကမ္ဘာနိုင်ငံ192နိုင်ငံမှာကျင်းပနေကြကြောင်းအိန္ဒိယနိုင်ငံသားရေးဝန်ကြီးဆုရှမာဆောရက်ကပြောကြားခဲ့ပါတယ်အိန္ဒိယနိုင်ငံချန္ဒီဂါမြို့မှာမူအကြီးကျယ်ဆုံးဆင်နွှဲနေကျင်းပနေကြပြီးအဲ့ဒီခန္ဓာကိုအိန္ဒိယဝန်ကြီးချုပ်နရင်ဒာမိုဒီလက်တက်ရောက်ပါတယ်ယောဂကိုအိန္ဒိယနဲ့ပြည်ပနိုင်ငံတွေမှာရေပန်းစားအောင်ပြုလုပ်နိုင်သူတွေကိုစုပေးမယ်လို့လည်းအိန္ဒိယဝန်ကြီးချုပ်ကကြေညာခဲ့ပါတယ်အိန္ဒိယနိုင်ငံရဲ့မြို့တော်ဒေလီမှာလည်းသမရပရာနတ်မူခါဂျီဟာပါဝင်ဆင်နွှဲသူတထောင်ခန့်နဲ့နိုင်ငံတကာယောဂနေ့ကိုယနေ့မနက်အစောပိုင်းကစတင်ဖွင့်လှစ်ပေးခဲ့ပါတယ်။ပြည်အောင်စုဝင်ကြီးတွေဖြစ်တဲ့ရာနဆင်ဗင်ကာယာနာဒူနဲ့မီတီရန်အီရန်နီပါဝင်ဝင်ကြီး58ဦးကလည်းအိန္ဒိယနိုင်ငံတော်မှာနိုင်ငံတကာယောဂနေ့အခမ်းအနားတွေဦးဆောင်ကျင်းပနေကြပါတယ်။ပွဲရမတိုင်မီမနေ့ကလည်းအမေရိကန်၊ UK နဲ့ဩစတြေးလျတို့မှာပွဲကြိုအခမ်းအနားတွေပြုလုပ်ခဲ့ကြတယ်လို့သတင်းရရှိပါတယ်ရှင်။